ပူတင်ရဲ့လယုံတစ်ဖွဲ့ဖြစ်နေတဲ့ချေချင်းညခေါင်းဆောင်က60ကန့်တွင်ပိုလန်နိုင်ငံဒုက္ခရောက်သွားမယ်လို့ချင်းချောက်ပြောဆိုလိုက်ပါတယ်။သူ့ကိုယ်သူပူတင်ရဲ့ attack dot တိုက်ခွေးလို့ဂုဏ်ယူကြပြောလို့ရှိတဲ့ရုရှားချေချင်းညစစ်ဘလူးရန်ဇမ်ကီဒီရော့ဖ်ကယူကရိန်းကိုထောက်ခံပြီးအနောက်နိုင်ငံတွေကရုရှားကရေနံနဲ့သဘောတငွေတွေမဝယ်ဖို့တိုက်တွန်းတဲ့ပိုလန်သမ္မတအန်ဒရက်စ်ဒူတာရဲ့စကားတွေကြောင့်ယူကရိန်းစစ်စင်ရေးပြီးရင်ပိုလန်ကိုတိုက်ခိုက်တော့မှာဖြစ်ကြောင်းနဲ့60စက္ကန့်တွင်သူတို့အစွမ်းကိုပိုလန်သိရှိစေရမယ်ဆိုပြီးဗီဒီယိုဖိုင်ထုတ်လွှင့်ချိန်ချောက်ခဲ့ပါတယ်။အသက်45နှစ်ပြည့်ရှိပြီဖြစ်တဲ့ Islamic စစ်သွေးကြွ Ranzer Kadyrov ဟာရုရှားသမ္မတပူတင်ကတီးကြအုပ်ချုပ်ခွင့်ပေးထားတဲ့ချေချင်းညဒေသခေါင်းဆောင်ဖြစ်ပြီးဆယ်လီလိုက်စတိုင်မျိုးနဲ့နေထိုင်တတ်သလိုရက်ဆက်ကြံကြုတ်သူဖြစ်နာမည်ဇိုးနဲ့ကြော်ကြပါတယ်။ Hollywood မင်းသမီး Liz Harley ဘောလုံးသမားဝေါ်လန်နေဟိုမိုဆာလက်လဝေသမားမိုင်ဒန်ဇန်နဲ့မေဝဲတာရုနဲ့ဓာတ်ပုံတွေတွဲရခဲ့ပြီးမော်ကြွားလေးရှိတဲ့ Ransom KD Rob ဟာလက်ရှိ Ukraine စစ်ပွဲမှာရုရှားကစေခိုင်းထားတဲ့ Ukraine အစိုးရအကြီးအကဲတွေကိုလုံခြံတပ်ဖြတ်ဖို့တာဝန်ယူထားတဲ့အဖွဲ့ခေါင်းဆောင်လို့လည်းထောက်လိုက်ရင်တင်းနေရသိရပါတယ်။မာရီယူပိုမြို့ကိုရုရှားသိမ်းပိုက်မှုမှာသူကိုယ်တိုင်တိုက်ခတ်ခဲ့ကြောင်းအဲ့ဒီလိုတိုက်ခတ်ရမှာပြည်သူတွေကိုဖြစ်တတ်တာနဲ့မနှင်းကျင်းမှုတွေနဲ့လိုက်လွှင့်တပြက်ပြားတွေကိုအဓိကခိုင်းစေသူဖြစ်အမေရိကန်ကဆွဆွဲထားသူပါဒီဆွဲချက်တွေကိုငင်းပယ်ထားတဲ့ Ranzer Kadyrov ကပိုလန်နဲ့ပတ်သက်လို့ယူကရိန်းကိစ္စနဲ့ပြတ်တာနဲ့နောက်လာမှာကပိုလန်ပြပိုလန်ဘာလို့ကျင်းလို့စူးစမ်းနေတာလဲယူကရိန်းကိစ္စပြတ်ရင်အမေရတာနဲ့60စက္ကန့်တွင်ပိုလန်ကိုကျွန်တော်ဘာလို့ပြမလဲစောင့်ကြည့်နေလို့ချင်းချောက်ပြောဆိုခဲ့ပါတယ်